ပြီးတော့အသေးစိတ်လို့တင်ပြသွားတဲ့အတွက်ကျွန်တော်ကတိတ်ပြီးတော့ပြောစရာမလိုတော့ဘူးလို့ထင်ပါတယ်။ဒါပေမဲ့ဒီမှာဟိုတယ်ဆုံးကိစ္စနဲ့ပတ်သက်ပြီးတော့ဒါဝေဆောင်မှာ2000ပြည့်နေတည်းကစပြီးတော့မြေယာအုံဥယျာဉ်ချန်ပြင်းများနဲ့နေရာမြေများသိမ်းဆည်းအမှုကိစ္စကိုစပြီးတော့လောက်လာတဲ့အခါမှာနောက်ဆက်တွဲအနေနဲ့ဘာတွေဖြစ်လာလဲဆိုတော့တောင်မှာရှိတဲ့ဥယျာဉ်မြေတွေဟိုပဇွန်ကန်အတွက်နေရာမြေတွေတော့နှစ်ချီတည်နိုင်ဆက်ပြောတော့တဲ့ဒီမြေယာတွေကိုအထမသိမ်းဆည်းခြင်းကိစ္စတွေနောက်ဆက်တွဲဆင်ခဲ့ဆင်ခဲ့ဖြစ်ပေါ်လာတဲ့အပေါ်မှာကျွန်တော်ဒီစာတမ်းကိုဖတ်ကြမှာဖြစ်ပါတယ်။တို့တမဒဒီတော်စုတမဒမြန်မာနိုင်ငံတော်ပြီးတော့လက်ဆွဲ2014ခုနှစ်ဇန်နဝါရီလအကြောင်းအရာဟိုတယ်ဆုံပြုတ်လောက်ရန်အုံချံမြေလေယာမြေနှင့်တောင်ဥယျံမြေကိုနှစ်ချီရာသီအလိုက်စိုက်ပျိုးစားသောက်၍လာခဲ့ကြသောမြေယာများကိုအထမသိမ်းဆည်းခံရခြင်းအပေါ်အခြေခံလူဒန်းစွာဘဝအပေါ်အခြေခံလူမှုဘဝနှင့်နာပြီးလူအခွင့်အရေးဆုံးရှုံးနေမှုများအာပြည်ထောင်စုလွတ်တော်မျိုးသားလွတ်တော်တိုင်းဒေသကြီးတို့တော်တို့တင်ပြထားပြီးဖြစ်သည့်အပြင်လေယာဉ်မြင့်နှင့်အရှားမြင့်များစုံစမ်းစစ်ဆေးရေးကော်မရှင်မှလည်းလာရောက်စစ်ဆေးပြီးယနေ့အထိတိုင်းတိုင်းဖြည့်ရှင်းမှုမရှိပါသဖြင့်တင်ပြခြင်းကိစ္စနံပါတ်၁အထက်ဖော်ပြပါကိစ္စနှင့်ပတ်သက်၍အရောက်တိုင်းဒေသကြီးငွေဆောင်မြွနယ်ခွဲငွေဆောင်မြွနယ်အတွင်း1999 2000 2001ခုနှစ်မှစ၍ကုမ္ပဏီလူပတ်ကိုစစ်တပ်အပါအဝင်ဌာနဆိုင်ရာ73ခုတို့မှလူဦးရေ600ခန့်လောက်ကင်စားတောက်လျက်ရှိသောမြေယာအမျိုးမျိုးတို့ကို1998တသမ၅တိဧကခန့်အထိစီမံကိန်းများအတွက်ဟုအမိတက်၍တင်ဆက်ခဲ့ကြပါသည်။နံပါတ်1ဖော်ပြပါစီမံကိန်းနှင့်ပတ်သက်၍တင်ဆက်ထားသောမြေယာများကိုအချင်းချုပ်ဖော်ပြရပါလျင်နံပါတ်1ဟိုတယ်ဆောင်ဆောက်လွှတ်ရန်အတွက်တောင်သူ248ဦးတန်မှအုံချံမြေတင်ဆက်ခြင်း။နံပါတ်2စိတ်ပြုံးဝင်းပြူရန်အတွက်တောင်သူ308ဦးတန်မှလေယာဉ်မြေနှင့်တောင်ဥယျာဉ်မြေများကိုတင်ဆက်ခြင်း။နံပါတ်3ရုံပေါင်းစုံဆောက်လွှတ်ရန်တောင်သူ6ဦးတန်မှတောင်ဥယျာဉ်မြေများတင်ဆက်ခြင်း။နံပါတ်4မြို့ပြအင်ယာအတွက်ဒေသခံတောင်သူ68ဦးထံမှအုံဥယျာဉ်ရှမ်းမြေများသိမ်းဆည်းခြင်းနံပါတ်5 28ကျင်းမြောက်ရွက်လေပြိုင်ပွဲအတွက်ဒေသခံတောင်သူ10ဦးခန့်ထံမှအုံဥယျာဉ်ရှမ်းမြေများသိမ်းဆည်းခြင်းပြုလုပ်သည့်အပြင်လေးလေးခွန်လေးနှစ်ခွန်ဖြင့်တောင်သူ3ဦးအားထောင်နှလားချခံရပါသည်ထောင်ချခံတော်သူများမှာ1ဦးစိုးလွင်2ဦးကြည်မြင့်နှင့်3ဦးစိန်သန်းတို့ဖြစ်ကြပါသည်3တို့ရတွင်မက်စ်မြန်မာကော်မတီနှင့်ရေဒါစခန်းသာလျင်ညှိနှိုင်းဖြည့်ချင်းမှုပြုလုပ်ပြီးရေဒါစခန်းမှဒုတိယအကြိမ်လူကြံများပါရှိပါသဖြင့်ထပ်မံညှိနှိုင်း၍ခုနှစ်ရက်တလ2014ရက်နေ့တွင်ဆွေမိသားစုကော်မတီနှင့်ရွှေခရီးကော်မတီတို့မှငွေဆောင်ဦးစီးရုံးတွင်ညှိနှိုင်းဆောင်ရွက်ပါမည်ဟုကမ်းလှမ်း၍ညှိနှိုင်းခဲ့ကြပါသည်အခြားသောကော်မတီများမှယခုအချိန်ထိညှိနှိုင်းဖြည့်ချင်းမှုမပြုလုပ်ကြပါတို့ဖြစ်ပါ၍2014ခုနှစ်လရက်နေ့နောက်ဆုံးထား၍ကြံရှိကြသောကော်မတီများမှတစ်ပြိုင်နက်ဒီနိုင်ဖြည့်ချင်းမှုမပြုတ်လောက်ခဲ့ပါလျင်လေယာဉ်မြင့်နဲ့အချားမြင့်များတည်စီခံရသူတောင်သူဒေသခံတောင်သူလေသမားများမှအားလုံးသောတရားဥပဒေတတိုင်းလုံးတရားဥပဒေဘောင်အတွင်းမှငြိမ်းချမ်းစွာငြိမ်းချမ်းစွာဆန္ဒများတပြိုင်နက်တည်းထုတ်ဖော်မိဖြစ်ကြောင်းအသိပေးတင်ပြလိုက်ရပါသည်။ငွေဆောင်တောင်သူများကိုယ်စားလူများဆိုပြီးတော့ကျွန်တော်တို့အခုတက်ရလာတဲ့လူ20ကနေပြီးတော့တင်ပြပါမယ်။ဒါကျွန်တော်တို့တောင်ငွေဆောင်မှာဖြစ်ပျက်တဲ့အကြောင်းအရာလေးပဲ။နောက်ကျွန်တော်တစ်ဆက်တစ်ဆက်တည်းပေါ့လေကျွန်တော်တို့ဒီဟိုတယ်ဇုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုတယ်20နဲ့တလုံးလက်ရှိလုပ်ငန်းအကောင့်တွေပေါ်နေပါတယ်ဒါအဲ့ဒီအဲဒီမှာကျွန်တော်တို့ချွေသစင်ကုမ္ပဏီရဆိုရင်2000ပြည့်နေတည်းရပဲခုလက်ရှိအချိန်ထိဘာမှအဆောက်အဦမရှိပါဘူးအဆောက်အဦမရှိတဲ့အခါမှာကျွန်တော်တို့အခုနိုင်ငံတော်ရဲ့ဒါပြည်သူ့လွတ်တယ်ရဲ့ဆုံးဖြတ်ချက်အရမူလပိုင်ရှင်တွေကိုပြန်ပေးရမယ်ဆိုတဲ့အခါကျွန်တော်တို့ကပြန်လည်ရရှိရတောင်းဆိုတဲ့အခါမှာအခု2013ခုဒီဇင်ဘာ1ရက်နေ့မှာစပြီးတော့သူအဆောက်အဦဆောက်လုပ်နေတယ်။အဲ့ဒီအဆောက်အဦဆောက်လုပ်နေတာကိုကျွန်တော်တို့ကဟိုတိုင်းဒေသကြီးဝန်ကြီးချုပ်အပါအဝင်အစိုးရအဖွဲ့ဟိုဆိုင်ရာတွေကိုဒီအဆောက်အဦဆောက်လုပ်တာကိုဟန်တော်ပေးဖို့ရက်စိတ်ပေးဖို့တောင်းဆိုတယ်။ဟာလေဒီနေ့အထိသူတို့ကပြုလုပ်ဆောင်ရွက်ပြီးဖြစ်မှာမရှိပါဘူး။အဲ့ဒီချွေသစင်နဲ့ပတ်သက်ပြီးတော့ဒါဆိုရင်ကျွန်တော်မှဆိုတာလေယာမြေပြေစာပေါက်ဆိုတော့၃ရေကကျော်ပေါ့လက်ရှိမြေပြင်အနေထားတိုင်းမယ်ဆိုတော့၅ရေကလောက်ရှိပါတယ်အဲ့ဒါပေါသွားတယ်အဲ့ဒါကိုသူတို့ကတရ၅ထုတ်ထားတယ်ဆိုပြီးတော့ဒီလိုပုံစံနဲ့ကျွန်တော်တို့ကဒါဟိုချိတ်ချောက်တဲ့ပုံစံမျိုးလုပ်ထားတယ်တရ၅ထုတ်ထားတဲ့နေရာမှာဒါကျွန်တော်တို့ငွေဆောင်မြွနယ်ခွဲမြေစင်းကနေပြီးတော့လက်မှတ်ထုတ်ပြီးထုတ်ပေးထားတာပါဒါပေမဲ့ဒီထုတ်ပေးထားတဲ့ဟာမှာကျွန်တော်တို့၆လွာတင်တဲ့နေဇွဲ၆ထောင်းသူတို့ထုတ်ပေးတဲ့နေဇွဲဆိုတဲ့နေရာမှာခုနှစ်လောက်ပဲပါပါတယ်ရက်တွေလတွေလုံးဝမပါပါဘူးဒါကြောင့်ဒီ
တရားငါဆိုတဲ့ဟာလည်းဒါအကံအမှန်အစ်အမှန်မဟုတ်ဘူးလို့ကျွန်တော်တို့ကယူဆပါတယ်ဒါသူတို့ဒါထုတ်ပြထားတဲ့ဟာကျွန်တော်တို့ကဒါမိတ်လူပြန်ပြီးလောက်ထားတာပါအမှန်မှာဒီတရားငါဆိုတဲ့ဟာကတော့ကျွန်တော်တို့ပြီးတော့ဒါရက်တွေလတွေပါတခါတည်းထည့်ပေးရမှာပါအကံအမှန်အစ်ဆိုရင်တော့ဒါငွေဆောင်မှာအခုလောလောဆယ်ကဒီဟိုတယ်ကိစ္စနဲ့ပတ်သက်ပြီးတော့ဆိုရင်ဒါဟိုတယ်လုပ်ငန်းရှင်တွေဘက်ကတော့ဒီလိုပဲတရားငါထုတ်ထားတယ်ဆိုပြီးတော့ဒါသူတို့ကလုံနေကြပါလေအမှန်တကယ်လဲဒါလောက်တော့လောက်ထားပါတယ်ဟိုတယ်လိုင်းနဲ့ဆိုရင်ကျန်တဲ့ကျွန်တော်တို့တီယိုဥယင်ချမ်းမြေတွေကိုတိတ်ဆိတ်ခံရတဲ့လူတွေတော့ဟိုအချိန်တုန်းကတီယိုပင်ဘိုးရပြီးတော့မြေကြီးဘိုးဥယင်တောင်မြေဘိုးမရဘူးဒါပေမဲ့တချို့ဆိုဥယင်မှာပါသွားတာတီယိုပင်ဘိုးကလုံးဝမရတဲ့ပုံစံတွေရှိပါသေးတယ်ကျွန်တော်ကဒီလောက်ပဲပါရှင်